ပါမီကုစတွေပြည့်တဲ့ချိန်မင်္ဂလာပါဒီနေ့မှာပြပြပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူမောင်ညိုမိုင်းတန်နေရေးထားတဲ့ထူဆန်းသောမျက်မှန်မြင်သချင်းတဲ့ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်တနေ့တော့အခါအလွန်အယုတ်ဆိုးအကြီးတန်လာတဲ့မျက်မှန်မြင်အဖွားအိုတထောင်စားမကြီးတယောက်ရောက်ရှိလာခဲ့တယ်အဖွားအိုရာလမ်းနေပြီမှာသချင်းကိုတိတ်ဆိုကောင်းနေရဲ့အလိုတဲကောင်းတဲ့အတန်ပါလားသချင်းမှာနန်းတော်ရှိဆရာတင်ရေးပြီးဖေပါဒီမမြရင်ဆိုထားတဲ့ရွှေပြည်စိုးသချင်းဖြစ်တယ်အစွဲအငင်းအာရိုက်မီရဲ့အဟန့်အကန့်ကလည်းဓပြားရဲ့အဆူကြောင့်မမြရင်အတိုင်းဖြစ်တယ်အသက်60ကျော်ခန့်ရှိပြီမယ်အဖွားရဲ့အတန်ဟာလူငယ်မိမ့်မွယ်တန်ပေါင်နေရဲ့အတန်ကောင်းလွန်လာလို့ဈေးသွားဈေးလာလမ်းသွားလမ်းလာတွေဟာဝင်ရက်ကြည့်ပြီးနားထောင်ကြတယ်အဖွားရဲ့စီးနေဝါကိုတိုင်းပြီးအကြအနာထိုင်ပြီးစိုးနေရှာတယ်အတန်အလွန်ကောင်းပြီမယ်မျက်နှာကြီးမှာအလွန်ကြောက်စရာကောင်းအယုတ်ဆိုးလာတယ်ကြည့်ပါဦးမျက်နှာတပြင်းတော့အရှိပြားကျက်ပြီးတွန့်ပြောင်ရွတ်တွားဖြစ်နေတယ်မျက်ခုံးမင်းမရှိနှာခေါင်းတစ်ချမ်းပယ်နေတယ်ပါးစပ်ပုံပြက်နေပြီမဲ့လှုပ်ရှားပြီးရတယ်နေရွက်တစ်ဖက်မှာစားထားသလိုပြက်နေတဲ့အပြင်မျက်လုံးနှလုံးနေရာမှာမျက်စံမရှိပဲဟောက်ပတ်ကြီးဖြစ်နေရစပင်ဖွာလန့်ခြင်းနဲ့တွဲကြည့်လိုက်တော့အလွန်ကြောက်စရာကောင်းအယုတ်ဆိုးလာတယ်အယုတ်ဆိုးလာလို့ခလေးတွေကမိခင်တွေနောက်ွယ်မှာချောင်းကြည့်ကြတယ်ပြောရရင်ဆုံးမကြီးရုပ်တင်လို့လို့တဆေတရဲမျက်ခွက်ကြည့်လို့လို့စီးနေဝါတီးနေတဲ့လက်နက်ဖက်ကိုကြည့်လိုက်တော့လေအယိုးပေါ်လို့မခံအရေပြားတွေကျက်ပြီးဟောက်ပတ်ထံရအမာရွတ်တွေနဲ့ဖြစ်နေရဲ့တစ်ချိန်တစ်ခါဝေဒနာတစ်ခုကိုစိုးဝါးစွာခံစားတွေ့ကြုံခဲ့ရမယ်သဘောပေါက်ခဲ့တယ်အယုတ်ဆိုးတဲ့လောက်အတန်းကြည်လင်ချုံနှုတ်ကောင်းလွန်လာလို့ကြောင်မဲ့ဖွယ်ကောင်းလာတဲ့အဖွားအိုကြီးအင်္ကာရုပ်ကိုမေ့သွားကြပြီသူမရဲ့တစ်ချိန်မှာနှစ်မျောစိတ်ဝင်ကုန်ကြတယ်ဒီမှာတချို့ကအဖွားအိုကြီးရှိရှိတန်ကွက်တယ်ကိုငါမှုစိမက်စိဆယ်ပြားစိတွေကိုပြစ်ထည့်ပေးကြတယ်။တချင်းတပုတ်မဆုံးခင်မှာပဲအဖွားအိုရဲ့တန်ခွက်ထဲမှာအကျွေတွေရောစက်တန်တွေပါပြည့်လို့မခံနိုင်ပါရှိလာခဲ့တယ်။နားစင်တဲ့ပရိသတ်တွေလည်းပိုများလာတယ်။လက်ဖက်ရည်ဆိုင်မှာတငယ်ချင်းရေးဖို့စာရေးဆရာတွေနဲ့လက်ဖက်ရည်တောက်ပြီးစာအကြောင်းပိအကြောင်းတွေကိုနှစ်နာရီကြာမှပြောဆိုပေးရတော့ဆရာမောင်ညိုမိုင်းခေါင်းလေးရှင်ထဲမှာစွဲချင်ရင်တဲ့တချင်းဟာအဖွားအိုရဲ့အကြောင်းဆက်စွလို့ရကားအဖွားအိုကိုတွေ့လို့တွေ့ညာမြို့ရဲဝန်းကျင်မှာလိုက်ရှာနေမိတယ်။မကြခင်မြို့ပြင်ဆရက်အိုကြီးမှာအဖွားအိုကိုတန်းတွေ့ခဲ့ရတယ်။အဖွားအိုဟာဆရက်တိုင်ကိုမှီပြီးပတိစိန်နေတယ်။သူမအနီးမှာတောင်မွေးလိုတုတ်တချောင်းနဲ့အဝတ်ထော်လေးတစ်ခုဒဏ်ခွက်လေးတစ်လုံးအတူရှိနေတယ်။အမီထိုင်မာလူလေးလူလေးကဗုဒ္ဓဥဒ္ဒါမဟုတ်လား။ဖျားအသက်က32နှစ်။ဟင်မင်းအိတ်ထဲမှာငွေ90ပါတယ်။ဟာနှစ်ဖူးမှာအမာယုံနဲ့မြတ်စွာဘုရားအံ့ဩစရာကောင်းလာကြည်လားအမေဘာတော့လူလေးအမေဟိုမျက်စိမမြင်ပဲဒါပဲဘယ်လိုလုပ်သိနေရလဲမှားနေလို့လားလူလေးအားလုံးမှန်နေလို့ပါမေမှန်လိုက်တာဗုဒ္ဓဦးသားဖြစ်တဲ့အသက်32နှစ်ဖြစ်တဲ့နှစ်ဖူးမှာအမာယုံရှိတယ်ငယ်စဉ်ကချော်လေးလို့ရတဲ့တေယာပါထံကနှစ်ဖူးမှာရှိတယ်၎င်းအပြင်အိတ်ထဲမှာငွေဆက်ကို105ရွက်ရှိနေတယ်။ပိုသေးဆောင်ထုတ်ပြီးရှိထွက်လိုက်တော့အန်ကိုက်လို့အမေတားရီဘလို့လို့သိနေရလဲ။ကျင့်စဉ်ပညာရဲ့စရဏအဘောသားရဲ့ဒါဆိုကျွန်တော်အမေကိုတစ်ချက်မေးပါစေ။လူလေးပါသိကျင်တာလဲ။ကျွန်တော်ဘာအလုပ်ကိုင်လုပ်လဲသိရင်ပြောအမေ။တားရလား။အင်းနေရော။ဒီမှာအဖွားအိုကြီးကစိတ်ပတိကိုလက်အုပ်ကြမှာထဲပြီးနှစ်ဖူးမှာကပ်ပြီးအာယုံခံတယ်လို့လုပ်နေတယ်။အတန်ကြာတဲ့အခါမှာလူလေးငါသားကြီးကစာရွက်ပေါ်မှာစာရေးအလုပ်ကိုလုပ်နေတာ။အိုးမှန်လိုက်တာအမေကကျွန်တော်စာရေးဆရာပါ။အမေတော်လိုက်တာဗျာ။အမေလို့အံ့ဩစရာကောင်းတဲ့လူမျိုးကျွန်တော်တခါမှမတွေ့ဘူးအမေက။အခုမတွေ့ဘူးပဲမယ်။နောင်သားအသက်56နှစ်ရောက်ခဲ့။အမေထက်ပိုပြီးထူးဆန်းတဲ့ပုဂ္ဂိုလ်တွေပညာရှင်တွေကိုကိုယ်တိုင်ကြုံရမှာပါသားရဲ့။56နှစ်ရောက်ရင်ကြုံရမယ်။ဟုတ်ပါရဲ့။တကယ်ပဲလားယင်အမေစောင့်ကြည့်ပါตาရဲ့အမေများမတည်ခဲ့တဲ့လူလေးအသက်56နှစ်မှာဟုတ်ရဲ့လားဟေးလို့အမေလာမေးစင်လိုက်ပါตาရဲ့အမေထမင်းစားပြီပြီလားဟင်အင်းမိုးလဲပိုင်းမှာရောက်နေပြီဥစ္စာဘာလို့ထမင်းမစားသေးရလဲဒီလိုမေးလိုက်တော့ထူးဆန်းတဲ့တချင်းတဲ့မျက်မှန်မြင်အဖွားဝေးရဘာတခုံးမှပြန်မပြောပဲပတိကိုဆဲပြီးအဝေးကိုငေးနေရှာတယ်အမေဘာလို့မစားသေးရလဲပတ်ဆက်မရှိတော့လို့ဟင်
မနက်ကပဲအမေရဲ့ခွက်ထဲမှာအကျွေတွေရောစက်တန်တွေရောခွက်အပြည့်နေပါမဟုတ်လားအဲ့ဒီပတ်စံတွေဘယ်ရောက်သွားလို့လဲပြောလေအမေပြောစမ်းပါအောင်ဗျပတ်စံတွေတောင်းလို့ရတဲ့ပတ်စံတွေအင်းလေအများကြီးဥစ္စာအဲ့ဒီပတ်စံတွေကိုလူမအရက်သမားနှစ်ယောက်လူယူသွားကြတယ်ဗျာလူမနှစ်ယောက်လူယူသွားကြတယ်ဟုတ်လားဘယ်တော့လဲအမေတချင်းဆိုတောင်းရမီထမင်းထုတ်လေးတထုတ်ပါရလာလို့ဒီစရက်ပေါ်မှာအမောပြေနာနေရောအရှက်သမားလူရန်ကားနှစ်ဦးဝင်လို့ယူသွားတာအမေကတောင်းမှန်ပေမဲ့မရပါဘူးတာရဲ့အမေတို့ကစရက်ပေါ်တွန်းချလိုက်တယ်ထမင်းထုတ်လေးပါယူသွားတကွယ်စုထားတာပါအကုန်ပါသွားရောမရမ်းလိုက်တာဗျာကျွန်တော်နဲ့မတွေ့လို့ပေါ့တွေ့များတွေ့လာရင်လားရှိပါစေတာရဲ့အမေမှာဝတ်ကြွေးရဆက်လို့မကြေသေးတော့ခုအရွယ်ဦးရောက်တဲ့အထိဖဲ့ဆက်နေရတာပေါ့တခုပဲစိတ်မကောင်းတာပါတာရဲ့ဘာလို့စိတ်မကောင်းဖြစ်တာလဲအမေအမေမပူနဲ့ဒီနေ့မနက်ဆောင်ညဆောင်ကျွန်တော်ဝယ်ကျွေးမယ်ကိစ္စမရှိပါဘူးသားဒီလိုပဲစားခွင့်မကြုံရင်ကုတူရောက်ဥပုံဆောက်တယ်လို့ကျင့်ခဲ့တာကြာပါပြီစိတ်မကောင်းဖြစ်ရတာအမေတချင်းဆိုပြီးနေစင်ရွာစင်လှဲ့တောင်းရလို့ရတဲ့ပဆန်ဟာအမေစားဖို့ကြီးမဟုတ်ဘူးသားမနက်ဆောင်ညဆောင်ဖန်ပြီးရင်ကြံငွေတစ်ဝက်ကိုမျိုးဝတိုင်းတာပရဟိတာကြောင့်လှူတယ်ကြံတစ်ဝက်ငွေကိုတထုံအလန်တရာဖရားပတ်ဆောင်လုပ်ငန်းအတွက်အမေလှူနေရပါခုတော့အလှငွေလျှော့သွားပြီဖြစ်တဲ့အတွက်စိတ်မကောင်းလုံးလို့အင်းဒုက္ခဒုက္ခဒုက္ခလောဘတာလူမိုက်တွေအနေအကင်းပေးရှင်းကြပါစေငရေနဲ့ဝေးကြပါစေအမေဒီမှာပဲထိုင်ဆောင်နေနော်အမေတို့ကတာမနဲ့စာညစာထမင်းသွားဝယ်မလို့အိုးနေပါစေမဝယ်နဲ့တားလူလေဆရာမျိုးရဲရှိအောင်စိုက်ကားငါပဲထမင်းနဲ့ထုတ်အမြန်ဝယ်ပြီးပြန်လာခဲ့တယ်ရှောက်တာနဲ့ထမင်းတထုတ်ကိုဖြီးပြီးအမေအိုးကြီးလက်ထဲကိုထည့်ပေးလိုက်တယ်စားနေရှာတဲ့ထင်မှာစားလိုက်တာမှအားရပါရစားနေရတယ်မမြင်ရတဲ့မျက်လုံးအစုံနဲ့စိုက်ကြည့်ပြီးစွမုံကောင်းတွေလည်းချင်းမြင့်နေတာမှအတန်ကြာတယ်စားတော့ပြီးရကဆရာကွန်းရတဲတယ်ပြီးရတော့စားရေးဆရာပြီးပြီးဆက်ဆုလေးလာတဲ့ဘီစာပါတဲ့အတိုင်းအမေရဲ့ဘဝပျော့ပြပါလားအမေလို့ပြောလိုက်တဲ့ခါဒါနဲ့တားရဲ့နာမည်ဟာမောင်ညိုမိုင်းမှာအမေနာမည်ဟာအမေနာမည်ဟာတော်ရွှေမြရင်နဲ့ဩဒါကြောင့်အမေကလေပါဒီမမြရင်ဆိုရဲရွှေပြည်စိုးတစ်ချုံအားရပါရဆိုလို့ရှိတာ哦အကြောင်းတွေတော့ရှိမှာပဲနော်အမေအေးငါသာသူတော်ကောင်းလေးပါမျက်နှာကိုမမြင်ရပေမဲ့အတန်ကိုကြားရတယ်လူလေးရဲ့အတွင်းမနော်အမေပညာကျင့်စဉ်နဲ့သိနေပါတယ်ဒီအကြောင်းတွေကိုအမေဘသူ့အိုမမပြောပဲမြုပ်ထားခဲ့တာအနှစ်၄၀ရှိခဲ့ပြီပေါ့တာရဲ့ငါသာစာရေးဆရာသူတော်ကောင်းစိတ်သက်ရှိသူလေးကိုအမေမသိခင်ရှင်ဖွင့်ခဲ့ပါမယ်ဇက်ကရှိတဲ့တာရဲ့အကျဉ်းချုပ်ပဲပေါ့နော်ဟုတ်ကဲ့ပြောပါအမေရပါတယ်ဗျတချိန်တော့အမေကအငိတ်မင်းသမီးတားရဲ့ဩထင်ထားတဲ့အတိုင်းပါပဲလားဒါကြောင့်အမေကတချင်းဆိုတာကောင်းတာဟုတ်အသက်20မှာနာမည်ကျော်စပြုတဲ့အငိတ်မင်းသမီးပေါ့နာမည်ကရွှေမြရင်နဲ့လေပါဒီမမြရင်နဲ့အတန်နဲ့လည်းတူမမြရင်ရဲ့တချင်းတွေကိုလည်းအာယုံဆောင်စီးဝါနေရင်အပီဆိုနိုင်လုံးလို့အမေရဲ့အကတင်ငယ်စရာထော်ဩဘာတောင်းကရွှေမြရင်လို့အမည်ပေးခဲ့တာအမေအပြုံမင်းသမီးဘဝဆိုမိရအောင်မှာချစ်ကြကြကြသူတွေဝိုင်းဝိုင်းလေပေါ်တားရဲ့မျက်နှာကြလည်းလေပါဒီမမျက်ရင်မျက်နှာကြမျိုးဆိုတော့စမ်းပွင့်တဲ့အချိန်ပေါ့အရာရှိအရာခံတွေပညာတတ်တွေရောက်လေကလေးကဝိုင်းဝဲလေမျက်နှာသာပဲချီးရေးဆိုကြလက်ဆောင်ပေးကြပေါ့အမေကတယောက်မှမကြိုက်ခဲ့ဘူးလားမကြိုက်ပါဘူးဘာဖြစ်လို့အမေမှာချစ်သူရှိတာ哦အမေချစ်သူနာမည်ကကိုမြင့်တာတဲ့သူကလည်းတမလေးပါစင်းရဲရှာပါတယ်ငယ်ချစ်ပေါ့ငယ်တော့အမေကသူကတချင်းဆိုပေါ့အမေတို့နေရရွာအရက်ကတိတ်တားရတာပဲကြာမျိုးစုံနဲ့ရေကန်ရီမှာငှက်ပေါင်းစုံပျော်ပြူးနေတာကိုမြင့်တာနဲ့အမေတို့ချစ်သူဘဝနဲ့အဲ့ဒီကြာကန်တွေရှိရအရာမှာတစ္ဆာထားခဲ့တာရွာဦးဓမ္မပါလာစီဒီမှာဘယ်ဘဝဘယ်အခြေအနေမျိုးရောက်ရောက်တနေ့ပြန်ပေါင်းစုံကြမယ်လို့တစ္ဆာဆိုခဲ့ကြတယ်ရှန်းရှန်းတောက်အောင်မြင်လာတော့အငိတ်ပိုင်ရှင်ကအမေကိုမျက်စိကျလိုက်ညာကျေးပို့ပေးတယ်အပြောက်ကျေးပို့ပေးတယ်စာချုပ်တွေတိုးချုပ်တယ်ချစ်သူရှိရာရွာအောင်တစ်နှစ်တစ်ခေါက်ရှောက်အောင်ပွဲခွင့်ပွဲဆက်ကများခဲ့တယ်ဒီမှာအငိတ်ပန်ရှင်တတိယအမေကိုချီးရေးဆိုခဲ့တယ်သူကလူချမ်းသာအတော့တမလူပွေလူရှုပ်ပါအငိတ်မင်းသမီးဆိုရင်ထင်ပေါ်လာရင်ခြေတော်တင်ပြီးအညာကိုကန်လေးရှိတယ်ဒါကိုသိလို့အမေကညင်းဆန်ပြီးအလိမ်မာနဲ့ရှောင်ခဲ့ရတယ်တနေ့သူကမူးမူးနဲ့လူအလစ်မှာအမေကိုကြံပါရောအမေကရှက်လွန်းလို့လူသိမှဆိုလို့မအော်ရဲပဲရုန်းကန်ဆန်ရတာပေါ့ဒီမှာသူ့မယားကြီးတွေ့သွားပြီအငိတ်ပိုင်ရှင်အကြံအားမအောင်မြင်ခဲ့ပဲဒေါသဖြစ်သွားရောလင်မယားနဲ့စကားမြလိုက်တာစုညံနေရပဲ
အမေကိုလည်းရဆရာမရှိနှစ်ပြားမတန်အောင်ပြောလိုက်တာအဆက်ကို꿰ပါရောတညအိပ်ပျော်နေရောမျက်နှာပေါ်အလွန်ပူလောင်တဲ့အရှိတွေကျလာလို့လန့်အော်ပြီးထလိုက်ရောနောက်ကျသွားပါပြီတာရဲ့လူတိုင်းချစ်ခဲ့ရရှူးသွက်ခဲ့ရဆွဲလန်းခဲ့ရတဲ့ဟော်ရီနေမဲကြောင့်အငိမ့်မင်းသမီးရွှေမြရင်ရဲ့မျက်နှာငရဲမိနဲ့အလောင်းခံခဲ့ရတယ်။အိုးဖယားဖယားလောင်းတဲ့သူကိုသိလားအမေဘယ်သိရမလဲကွယ်အိမ်မောကြနေရောမျက်နှာကိုလောင်းချသွားတာကိုအိမ်နေအဲ့ဒီအချိန်ဟာစပါပဲဟော်ရီမျက်နှာဟာတရဲကဝေမျက်နှာလိုဖြစ်ခဲ့ရပြီအသက်မသေးပဲအငိမ့်လောကအပြီးတိုင်းနားခဲ့ရတယ်။ရွာမှာကြံရိပ်ခဲ့တဲ့ချစ်သူကိုမြစ်တာရှိရအောင်အာကိုတကြီးသွားခြင်းပဲဒီလိုကြောက်စရာယွန့်စရာမျက်နှာနဲ့အမေဘယ်လိုလုပ်ချစ်သူရှိအောင်သွားရတော့မလဲနောက်ဆုံးရရကြောင့်နေစားအဝိရှော်အလုံးလော့ထမင်းစားကျွန်ခံအလုံးရှာရဘသူမှအလုံးမပေးကြအောင်အိမ်ထဲတော့အဝင်မခံကြအောင်အငိမ့်လောကလှုပ်ဖော်ကိုင်းပက်တွေရတာအမေရုပ်ကိုကြည့်ပြီးအော့အန်ယွန့်ရှောင်သွားကြတယ်နောက်တော့စီးနေဝါကိုကိုင်းပြီးနေစဉ်လှက်တောင်းရန်စားတောက်ခဲ့ရတယ်အမေကိုတိတ်ချစ်မြတ်နေတဲ့ချစ်သူတတိယလို့ရွှေပြည်စိုးတချင်ကိုစိုးပြီးတောင်းရန်စားတောက်ပြီးရက်တီခဲ့တာအနှစ်၄50ဝင်းကျင်လာရောက်တော့တထုံရောက်သွားခဲ့တယ်အဲ့ဒီမှာကျေးဇူးတော်ရှင်အလန်တရာဆရာတော်ဖရာကြီးနဲ့တွေ့လို့ကံကံရဲ့အကျိုးဝိရဲ့ဘဝအောင်နားလေသဘောပေါက်ခဲ့ပြီနောင်တန်တရာမှာဒီဝိတန်တရာတဖန်ပြဲမလဲအောင်လို့တရားစခန်းဝင်ခဲ့တယ်စိတ်ပတိကိုအဓိကလက်ကင်ထားလိုက်တာထူးဆန်းတဲ့တမားရီပတိညံစင်အမြင်များဝင်လာပါရောအဲ့ဒီမှာလူတယောက်အတန်ကိုကြားရုံနဲ့အဲ့လိုပါလဲဘာဖြစ်မှလဲဆိုတဲ့ဘဝရဲ့အကောင်းအဆိုးနှမိတ်တွေကိုအံ့ဩစရာကောင်းအမေရရှိလာတယ်။ပြောတိုင်းမှန်လို့အချို့အရက်ကလူတွေကကဝေမကြီးရဲ့ပညာတယ်မကြီးရဲ့တော်ယုံယောဂအမေကဒီလိုလုံးလို့ပြောလိုက်ရင်ယောဂပြောက်ရောဒီနေ့ဘယ်မှမသွားနဲ့။သွားရင်အနေရဲ့ကြုံမယ်လို့တိုင်းပြောခဲ့မယုံလို့သွားအဲ့လိုဖေးအနေရဲ့နဲ့ကြုံရောကြားတော့အမေကိုမကောင်းဆိုးဝါးမကြီးလို့တချို့ကမြင်လာပြီးရှောင်ကြကြောက်ကြတယ်။ဒီမှာတတ်တော်ရှိဆရာတော်ကြီးကမြင်တိုင်းမပြောနဲ့လို့တတိပေးမှာအမေနောင်တရပဲနမိတ်စကားတွေဖေရင်ကဲတို့သောဟောချက်တွေမနှောအမြင်တွေကိုမပြောဘဲနေကြတော့တယ်။ကဲကွင်းရမယ့်လူကိုမြင်မှလက်ခံနိုင်မယ့်လူကိုမနှောမှတီးမှဟောပြောခဲ့တယ်။ဒီမှာနောင်တန်တရားအတွက်အကျိုးရှိမှတ်ကြောက်တင်ခံကြံရည်ခဲ့မယ်။ကောင်းမှုကုသိုလ်ဘာလို့ရင်ကောင်းမလဲလို့စဉ်းစားလိုက်တော့နေမျိုးတစ်မျိုးမှာစစ်ပေးစစ်တဲကြောင့်မိမယ်ဖမယ်ဘဝနဲ့ပရာဟိတကြောင့်တဲကြောင့်မှမိခုနေရတဲ့ကလေးတွေရဲ့ဘဝဒုက္ခတော့ကောင်းအမေကိုချင်းစာခံစားခဲ့ရတယ်။သူတို့မှာစားရေးတော့ရဒုက္ခအလွန်ရောက်ကြတယ်။အဲ့ဒါနဲ့အမေတက်တဲ့အဆိုပညာကိုအရင်ပြုပြီးမျိုးစင်ရွာစင်လှဲ့စုမိရမိသမျှအိဗရာဟိတကြောင့်သွားအကုန်လှခဲ့။ဒီအချိန်မှာအလန်တရာစီရီကိုတိုင်းရင်သားတွေစပွဲလုပ်ပြီးရှားတဲ့ငွေနဲ့တဲနေရတိရောကိုကတပင်တယ်ပဲလေ။ရုံမရှိပေမဲ့ဇက်ခုံပေါ်မှာတက်နိုင်ပေမဲ့လမ်းဘေးမှာအတန်နဲ့အရင်ပြုပြီးရသမျှငွေကိုဖျားစီရီတဲရမှာပါဝင်လှူတဲ့ကုတူပြုခဲ့တာ။ဖယ်နှဲမှာလေဒါပဲအမေရဲ့နောင်တန်တရာအရင်အနေကိုတားမောင်ညုံမိုင်ဖျားအမေတားစီရအကူညီတို့ကတောင်းချင်တယ်ပြောပါမေအမေဘာလို့အပ်လဲအဝေးအစားလားငွေလားပြောအမေဘဝမှာဒါတွေအရေးမကြီးဘူးမလို့အပ်ဘူးသားအမေအလိုရှိတာဒီနေ့အမေစီရပရာဟိတကြောင့်လေအတွက်ဖျားမှာတရာမှာထဲ့ဝင်လို့တဲ့မို့တချင်းတဲ့ဘဝနဲ့ရလာသမျှငွေတွေကိုမတမာသူနှစ်ယောက်လူရက်ယူသွားကြတယ်အဲ့လူနေရာနောက်ကိုအမြန်လိုက်ရှာပါဘာဖြစ်လို့လဲအမေအမေရဲ့မနှောမှာဒီနှစ်ယောက်မတုံးကောင်းတဲ့ငွေတွေကိုလူရရုံငယ်တုံးဆွဲတဲ့အတွက်အလွန်ကြောက်စရာကောင်းတဲ့ဘေးအန္တရာယ်ဆိုနဲ့ဒီနေ့ကြုံမယ်လို့ကြုံမြင်နေတယ်လူလေးသူတို့နေမဝင်ခင်တွေ့အောင်ရှာပါတွေ့ရင်နားလည်အောင်အကျိုးကြောင့်ရှင်းပြနားလည်ခင်တုံးဆွဲပြီးလို့ကြံငွေတွေကိုနီးစရာဖျားစရာတရားအရက်မှာအမြန်ဆုံးတွားရောက်လူတန်းမီအပြစ်မှချမ်းသာပေးပါလို့တောင်းပန်လိုက်ကြပါလို့ပြောပေးပါတာရဲ့ကိုင်းလူလေးအချိန်မရှိဘူးသူတို့နောက်ကိုအမြင်လိုက်အမေရို့ကြီးညိုတတာလေးစဆာနဲ့ဥကုံချလိုက်ပြီလူမနှစ်ယောက်ရှိရနေရာကိုလိုက်လံရှာဖွေမေးမြန်းစုံစမ်းခဲ့တယ်။ဖဲဝိုင်းတွေလည်းရောက်တယ်။အရွက်ဝိုင်းတွေလည်းရောက်တယ်။ကြက်ဝိုင်းတွေလည်းရောက်ခဲ့တယ်။ဟိုရင်းအိမ်တွေဆိုလည်းရောက်ခဲ့တယ်။မကြခင်သူတို့နှစ်ယောက်ရဲ့တိတ်လွန်စာကိုရှာခဲ့တယ်။ကြောက်ဖြန်းဖိစုံနဲ့ခြောက်ဆောင်ငင်ငင်နဲ့သူတို့ဘယ်ကိုသွားကြလဲလို့မေးတော့မသိလို့ပြောကြတယ်။အဲ့ဒါနဲ့အပူတပြင်းလိုက်လံမေးမြန်းရှာပေးမယ်။နေရာသာဆုံးမိုးချုပ်သွားတယ်ကြောက်ဖြန်းဖိစုံနဲ့ခြောက်ဆောင်ငငင်တဲ့တင်ကိုမရတော့အဲ့ဒါနဲ့အမေအိုကြီးဒေါ်ရွှေမြရင်ရှိရာဇရက်ကိုပြန်လာခဲ့တဲ့အခါဇရက်ပေါ်မှာအမေအိုကြီးတချင်းတဲ့မျက်မှန်မြင်ဒေါ်ရွှေချွေမြရင်မရှိတော့ဒီမှာသူမမှီခဲ့တဲ့ဇရက်တိုင်းမှာစာရွက်လေးတစ်ရွက်ကတ်ထားတာကိုမြင်လိုက်ရလို့
ယူပြီးမိကျစ်အလျောင်နဲ့ဖက်လိုက်တဲ့အခါတားမောင်ညုံမိုင်းအမေပြန်သွားပါပြီ။အရာရာဟာကံရဲ့အလိုကြပါပဲသား။ကံဆိုတာဘသူမပြုတ်မိမိမှုပဲ။ကံကောင်းနေအောင်ကြိုးစားကြ။ငါသား56နှစ်ရောက်ရင်အမေသားကိုတွေ့ကျင်လိုက်ပါပြီ။လက်ရည်ကမညီညာတဲ့ခဲတံတဲ့လက်ရည်။အပေါ်တစ်ကြောင်အောက်တစ်ကြောင်စောက်ထိပ်စောက်ထိုး။နောက်နေမိုးလင်းတော့စာရေးဆရာတွေနဲ့စုံနေကြလက်ဖက်ရည်ဆိုင်ရှိရာမြို့ရဲကိုလာလိုက်တဲ့အခါလမ်းမတစ်ခုမှာလူတွေဝိုင်းအောင်ကြည့်နေကြလို့ဘာဖြစ်လို့ပါလဲလို့သိချင်ပြီးဝင်ကြည့်လိုက်တော့မမြင်ဝင့်စရာမြင်ကွေးဆိုမနဲ့စောစောစီစီမြင်လိုက်ရမှာရင်းနှီးတော့တုံသွားခဲ့ရတယ်။မြင်ကွေးမှာယောက်ျားသားနှစ်ယောက်ကားကြိတ်ခံထားရတဲ့မြင်ကွေးပြားချက်ပြီးသွေးမဲမဲတွေနဲ့ပိုဆိုပါစဲဘလို့ဖြစ်ကြတာလဲဗျ။မူးပြီးအလင်းရောင်နဲ့လမ်းမပေါ်မှာအိပ်ပျော်နေမှာပေါ့။ကြည့်ရတာကားကြိတ်သွားပုံပဲ။သိပြီ။အဲ့ဒါဘယ်ကလူတွေလဲ။အလကားနှစ်ကောင်ပါဗျာ။ဒီကောင်တွေသေးလို့လဲဘသူမှမတနာကြပါဘူး။လူโซလူတွေထောင်ထွက်တွေပါဒီဘက်ကအသားမဲမဲခေါ်တော့ကလာယောက်ကကြောက်ဖြုံးဖေစောတဲ့ဟိုဘက်ကကောင်က6ဆောင်းငញ្ញံနဲ့ဟိုလူထီလူအနိုင်ကျင့်ခိုးနေတဲ့နှကောင်စံကုန်မြေလေးတွေခုတော့စံလဲမကုန်မြေလဲပေါ့သွားတာဗော။အိုးကြောက်ဖြုံးဖေစောနဲ့6ဆောင်းငញ្ញံဆိုပါလားဒီချိန်မှာမျက်စိထဲမှာမျက်မမြင်တဲ့ချင်းတဲ့ထူးဆန်းသောကုသိုလ်ရှင်မနောပညာရှင်အမေတော်ရွှင်မြရဲ့မျက်နှာနဲ့စကားတန်တွေ၎င်းတော့လူရက်သွားတော့ဖျားတဲ့ဘုပ္ပစံတွေပြီးတော့လူမနှစ်ယောက်ရဲ့အသေးဆိုးလာတဲ့ဖြစ်ရက်တွေကိုကြားမြင်လာခဲ့တော့တယ်အခုပြပြပေးသွားတဲ့ဇလန်လေးကိုနားထောင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်